မင်္ဂလာပါရှင်။တလွင်တိုင်းမြောက်အော်တိုဘာလ16ရက်နေ့ည7နာရီထိနောက်ဆုံးရသတင်းလေးကိုတင်ဆက်ပေးတော့မှာပါ။ကျွန်မမြရမုံပါ။ဒီကနေ့ညပိုင်းထော်လင်းမှုမှာတင်ဆက်ပေးမယ့်သတင်းလေးကတော့နိုင်ငံတော်အားမှချိတ်ပိတ်သိမ်းဆည်းခံရတဲ့တမိုးရှိပစ္စည်းအများစုရုံးတော်မရောက်ပဲပျောက်ဆုံးနေဆိုတဲ့သတင်း။မြောက်ရီတိုက်ပွဲမှာစစ်ကောင်စီဗျူဟာမှုဗိုလ်မှူးကြီးတို့သေဆုံးဆိုတဲ့သတင်းလေးနဲ့အတူ KNU ကြိုက်ထုံမြို့နယ်မှာတိုက်ပွဲတွေပုံမှုပြင်းထန်လာဆိုတဲ့သတင်းမွန်ပြည်နယ်မှာအပြည်ပြည်ဆိုင်ရာလေဆိပ်နဲ့စိတ်ကန်းစီမံကိန်းအကောင့်ထယ်ဖော်ဖို့မဖြစ်နိုင်ဘူးလို့သုံးသပ်တာတွေရှိနေဆိုတဲ့သတင်းတွေအပြင်နိုင်ငံတကာသတင်းတွေမှာတော့အီရန်ကမောင်းသူမဲ့လေယာဉ်တွေနဲ့ဒုံးကျည်တွေကိုရုရှားကိုထပ်ပို့ပေးမယ်လို့ပြောခဲ့တဲ့သတင်းထိုင်းတော်ဝင်အတိုင်းပိုင်းကိုစော်ကားပုတ်ခတ်တယ်ဆိုတဲ့ဆွဆဲချက်နဲ့အမျိုးသမီးတဦးကိုထောင်ဒဏ်6နှစ်ချမှတ်ခံရဆိုတဲ့သတင်းတွေနဲ့အတူအာဏာသိမ်းကာလအတွင်းတပ်ဖြတ်ဖမ်းဆီးခံခဲ့ရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းကိုဒီကနေ့ညအစီအစဉ်မှာရှုစားကြရမှာပါ။နိုင်ငံတော်အားမှအာဏာသိမ်းစစ်ကောင်စီဘက်ကအကြမ်းဖက်ပုံမှန်အမျိုးမျိုးတပ်ကချိတ်ပိတ်သိမ်းဆည်းထားတဲ့တမိုးရှိပစ္စည်းအများစုဟာတရားရုံးကိုတပ်သေးခံပစ္စည်းအဖြစ်တင်သွင်းမှုမှာပါဝင်ခြင်းမရှိဘဲပျောက်ဆုံးနေတယ်လို့တရားရုံးနဲ့နှိဆက်သူတွေကတလွင်တိုင်းကိုပြောပါရယ်။အာဏာသိမ်းစစ်ကောင်စီဟာဆရာနာရှင်ကြာဆုံးရေးမှာလက်နက်ကင်တိုက်ပွဲဝင်နေသူတွေနဲ့ကုညီထောက်ပံ့သူတွေကိုအကြမ်းဖက်တိုက်ဖြတ်ရေးဥပဒေပုံမှန်အမျိုးမျိုးတက်ပြီးပိုင်ဆိုင်မှုကိုချိတ်ပိတ်တာနဲ့သိမ်းဆည်းမှုတွေဆက်တိုက်လှုံ့ဆော်နေတာပါ။ချိတ်ပိတ်တာနဲ့သိမ်းဆည်းမှုတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီလက်အောက်ခံအဖွဲ့တွေကလှုံ့ဆော်နေတာဖြစ်ပြီးသိမ်းဆည်းစဉ်ယူဆောင်လာခဲ့တဲ့ရွှေငွေအပါအဝင်တမိုးရှိပစ္စည်းတွေဟာတရားရုံးတင်ချိန်မှာပါဝင်ခြင်းမရှိဘူးလို့တရားလွှတ်တော်ရှင်တွေတဦးကပြောပါတယ်။ဥပဒေအရပိုင်ဆိုင်မှုတွေကိုသိမ်းဆည်းမယ်ဆိုပါကရဲရှာဖွေပုံစံနဲ့တပ်သိတွေအရှိမသိမ်းဆည်းရမှာဖြစ်တယ်လို့ရာဇဝတ်ကျင့်ထုံဥပဒေပုတ်89အရတရားရုံးဝန်ထမ်းတောင်းပြီးမှသိမ်းဆည်းရမှာဖြစ်ကြောင်းနဲ့သိမ်းဆည်းအဖွဲ့ခေါင်းဆောင်လက်မှတ်မူလပိုင်ရှင်လက်မှတ်တွေပါရှိရမယ်လို့ဆိုပါတယ်။ဒါ့အပြင်အကြံဖတ်မှုတပ်ဖြတ်ရေးဥပဒေပုံမှားတွေနဲ့အမှုဖွင့်ထားတဲ့သူတွေရဲ့ရွှေ့ပြောင်းနိုင်သောပစ္စည်းမရွှေ့ပြောင်းနိုင်သောပစ္စည်းအလုံးကိုနိုင်ငံတော်ဘဏ္ဍာအဖြစ်သိမ်းယူနိုင်တဲ့ဆိုပေမဲ့တပ်သိခံပစ္စည်းတွေကိုတရားရုံးကိုမဖြစ်မနေတင်သွင်းပေးရမှာဖြစ်ပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့လက်အောက်ခံအဖွဲ့တွေဟာပိုင်ဆိုင်မှုတွေကိုသိမ်းဆည်းပြီးတရားရုံးတင်သွင်းချိန်မှာရွှေငွေ၊ကားနဲ့တံမိုးရှိပစ္စည်းအများစုတင်သွင်းခြင်းမရှိဘဲဖုန်းနဲ့ laptop တွေကိုသာအဓိကတင်သွင်းနေတဲ့အတွက်အမှုတွေတွေမှာနှင်းနာဆုံးရှုံးမှုတွေဖြစ်ပေါ်နေတယ်လို့ဆိုပါတယ်။နိုင်ငံတော်အမှာတော့စစ်တပ်အာဏာသိမ်းပြီးနောက်နေအိမ်နဲ့ပိုင်ဆိုင်မှုထောင်နဲ့ချီချိတ်ပိတ်ခံထားရတယ်လို့ချိတ်ပိတ်ခံထားရတဲ့ပိုင်ရှင်တွေရဲ့ပစ္စည်းတွေကိုစစ်ကောင်စီကသိမ်းဆဲတာတွေဆက်တိုက်လုပ်ဆောင်နေပါတယ်။နိုင်ငံရေးအကျဉ်းသားများကုညီဆောက်ရှောက်ရေးအသင်း AAPP ရဲ့အစိုးရနိုင်ငံတော်အမှာချိတ်ပိတ်ခံထားရတဲ့နေအိမ်980ထပ်မင်းရှိတယ်လို့ပြီးခဲ့တဲ့အောက်တိုဘာ23ရက်နေ့မှာထုတ်ပြန်ထားပါတယ်။ကရင်မြို့သားစီရော KNU တပ်မ6ထင်းချုံနယ်မြေမြောက်ရီမြို့နယ်မြောက်ရီဘော်လေးကားလန်းနီမြောင်ချောင်းကျေးရွာတိုက်ပွဲမှာစစ်ကောင်စီဗျူဟာမှုဗိုလ်မှူးကြီးတို့သေဆုံးခဲ့တယ်လို့ KNLA ပူးပေါင်းတပ်ဖွဲ့ကလည်းသိရပါတယ်။အောက်တိုဘာ19ရက်နေ့မနက်ပိုင်းကမြောင်ချောင်းကျေးရွာမှာကရင်မြို့သားလူမျိုးရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားနှစ်ဖက်တိုက်ပွဲတွေပြင်းထန်ခဲ့တယ်လို့စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုတွေကိုပါလှုံ့ဆော်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်း Cobra City Tower ရဲ့စနိုက်ပါပစ်ခတ်မှုကြောင့်စစ်ကောင်စီတပ်မလေးလေးကဗျူဟာမှုပုံမှုကြီးဝင်းမင်းဦးသေဆုံးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီဘက်ကဗျူဟာမှုအဆင့်ရှိသူတို့သေဆုံးသွားခဲ့တာကြောင့်စစ်ကောင်စီဘက်ကလေကြောင်းအပြင်လက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်မှုတွေဆက်တိုက်လှုံ့ဆော်နေတာဖြစ်ပါတယ်။ဒါ့အပြင် KNU တပ်မဟာချောင်းနယ်မြေမြရီအာရှလမ်းမအနီးတောနော်ရေတကုန်ဝင်းကျင်တဝိုင်းမှာလည်းပြီးခဲ့တဲ့အောက်တိုဘာ18ရက်နေ့ညပိုင်းကစပြီးKNL ပူပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ကြောင့်ထိတွေ့တိုက်ပွဲတွေဖြစ်ခဲ့ပြီးအောက်တိုဘာ19ရက်နေ့မနက်ပိုင်းမှာလည်းအာရှလမ်းမကော့ဂရိတ်အစင်းဘက်ချမ်းမာတိုက်ပွဲဆက်လက်ဖြစ်ပွားနေပါတယ်။အာရှလမ်းမတိုက်ပွဲဖြစ်နေစဉ်အတွင်းစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုတွေလှုပ်ဆောင်နေတယ်လို့တိုက်ပွဲကြောင့်အာရှလမ်းမပေါ်မှာကုန်တင်ကားအပါအဝင်ခရီးသွားကားယာဉ်နဲ့ချေပိတ်နေတာဖြစ်ပါတယ်။ဒါ့အပြင် KNU တပ်မဟာချောင်းနယ်မြေကျိုင်းစိတ်ကြီးမြို့နယ်ကျုံတုံကျိုင်းစိတ်ကြီးကားလမ်းမအနီးမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးအော်တိုဘာ19ရက်နေ့မော်လယ်ပိုင်းမှာစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်သွားခဲ့တယ်လို့ပူးပေါင်းအဖွဲ့တွေစီကနေသိရပါဗျ။ကြိုက်တုံကြိုင်းစိတ်ကြီးကလည်းနေတကေးခုတ်ခွာကြိုင်းစားတဲ့ကျွော်ရီဘက်မှာပြီးခဲ့တဲ့ရက်ပိုင်းကစစ်ကြောင်းထွက်လာတဲ့စစ်ကောင်စီတပ်ကို KNL ပူးပေါင်းတပ်ဖွဲ့တွေကပိတ်ဆို့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်16ဦးကိုအရှင်ဖမ်းဆီးနိုင်ခဲ့ပြီးအဲ့ဒီဖြစ်စဉ်ပြီးနောက်စစ်ကောင်စီဘက်ကစီးရဲလှုပ်ရှားမှုတွေပုံမှန်လှုပ်ဆောင်လာတာလည်းဖြစ်ပါတယ်။
မမင်းစစ်ကောင်စီကအနာသိမ်းထားတဲ့ရပ်ပေါင်း625ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့ဇင်းကိုတင်ဆက်ပေးပါမယ်။အနာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်အမှအနာသိမ်းမှုဖြစ်ခဲ့တဲ့625ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ2368ဦးထိရှိလာပြီးဖြစ်ပါတယ်။ဒါ့အပြင်ဖမ်းဆီးထိန်းသိမ်းခံထားရသူလည်း15,895ဦးရှိလာပြီးဖြစ်ပြီးပြန်လည်လွတ်မြောက်လာခဲ့သူ3,189ဦးရှိပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွင်စစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံခဲ့ရသူ14ဦးရှိကဖမ်းဆီးခံထားရသူ400ကျော်ကနေ200ကျော်ပြန်လည်လွတ်မြောက်ထားပါတယ်။ဒီစစ်စင်ကိုတော့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရဲ့အသင်းထံမှအရယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းကပြည်သက်တွေအတွက်စိတ်ဝင်စားစရာကောင်းတဲ့သတင်းရယူနိုင်မဲ့ application တစ်ခုကိုထပ်မံမိတ်ဆက်ပေးပါမယ်။မြန်မာနိုင်ငံသူနိုင်ငံသားတွေဟာလက်ရှိမှာတော့သတင်းတွေသိရှိရယူနိုင်ဖို့အခက်အခဲတွေဖြစ်နေချိန်မှာပဲတန်လွင်တိုင်းကထုတ်လုပ်နေတဲ့သတင်းတွေကိုအချိန်နဲ့တပြေးညီရယူဖတ်ရှုနိုင်ဖို့အတွက်တန်လွင်တိုင်းသတင်းဌာနရဲ့သတင်း app ကိုဖန်တီးထုတ်လုပ်လိုက်တာဖြစ်ပါတယ်။ Android မျိုးစားအတွက်မိတ်ဆက်ရမယ်ဆိုရင် Google Play Store မှာ TRD News လို့ရိုက်ထည့်ပြီးအလွယ်တကူ download ပြုလုပ်နိုင်မှာဖြစ်တယ်လို့ iOS အသုံးပြုထားတဲ့iPhone အတွက်ဆိုရင်တော့ App Store မှာပဲ TRD News လို့ရိုက်ထည့်ပြီးအခမဲ့ download ရယူနိုင်မှာပဲဖြစ်ပါတယ်။သတင်း application ထဲမှာမွန်မြန်မာအင်္ဂလိပ်သုံးဘာသာနဲ့ဖတ်ရှုနိုင်မှာဖြစ်ပါတယ်ရှင်။ကရင်မျိုးသားစီယုံ KNU တပ်မဟာတေထိန်းချုပ်နယ်မြေဖြစ်တဲ့ကြိုက်ထုံမြို့နယ်ထဲမှာအခုရပိုင်းအတွင်းစစ်ကောင်စီတပ်နဲ့တိုက်ပွဲတွေပုံမပြင်းထန်လာတယ်လို့ KNU တပ်ထုံခရိုင်တာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါရယ်ဒီသတင်းကိုတော့ကိုတီဟာကတင်ဆက်ပေးထားပါတယ်ပြီးခဲ့တဲ့အောက်တိုဘာလ12ရက်နေ့ကကြိုက်ထုံတောင်တက်ကားကရှိစစ်ကောင်စီလုံခြုံရေးဂိတ်ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLL ပူးပေါင်းတပ်ဖွဲ့ကတွားရောက်တိုက်ခိုက်ခဲ့ပြီးနောက်စစ်ကောင်စီဘက်ကတပ်အင်အား300ကျော်နဲ့ကြိုက်ထုံမြို့နယ်တွေကိုစစ်ကြောင်းထိုးလာတာဖြစ်ပါတယ်စစ်ကောင်စီဘက်ကစစ်ကြောင်းထုတ်လာတဲ့အတွက်ပြီးခဲ့တဲ့အောက်တိုဘာလ14ရက်နေ့ကစပြီးတိုက်ထုံမြို့နယ်ထက်ကပြင်ကရုကုန်းကြီးရွာအုပ်စုမုတ်ပလင်နဲ့တင်းစီရဲကြားကကြီးရွာတွေဘက်မှစစ်ကောင်စီတပ်နဲ့ KNLL ပူးပေါင်းတပ်တို့ကြားနေ့စဉ်နဲ့အမျှတိုက်ပွဲတွေဖြစ်ပွားနေတာပါတိုက်ပွဲဖြစ်ပွားနေတဲ့အခြေအနေနဲ့ပတ်သက်ပြီး KNU တထုံခရိုင်မိဖက်ကြီးရကြီးကြပ်ကွက်ကဲမှုကော်မတီဥက္ကဋ္ဌဘုံမှုစော့ကြောင်းင်းကအခုလိုပြောပါတယ်ကြောက်ကြောက်ထုံမြို့နယ်ဘက်ကကနန်တော်တို့ပြည်လူကုန်းတို့အဲ့ဒီမှာလေအဲ့ဒီတဝိုက်ကိုမုတ်ပလင်ဒီဘက်ကပေါ့ဒီမုတ်ပလင်နဲ့ချက်သူဒီကဘမုတ်ပလင်ကျင်းရနေနေတဲ့ဒီကကြအဲ့ဒီရွာကြီးကတော့ဟိုသူစစ်ချောင်းနဲ့ထိုးနေအခုတက်ပွဲကလည်းဟိုကအမြင့်ရှင်နဲ့ပဲချင်းနေတယ်တိုက်သူမျိုးနယ်ထဲမှာစစ်ကောင်စီဘက်ကစစ်ကြောင်းထုတ်လာတဲ့အတွက်ပြီးခဲ့တဲ့အောက်တိုဘာလ14ရက်နေ့ကနေ18ရက်နေ့အထိနှစ်ဖက်တိုက်ပွဲ10ကြိမ်ထံမှနေဖြစ်ပွားထားပါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကအနည်းဆုံး14ဦးသေဆုံးခဲ့ပြီး20ကျော်ထိခိုက်ဒဏ်ရာရရှိထားသလို KNLL ပူးပေါင်းဘက်ကတော့4ဦးကြာဆုံးထားတယ်လို့ဆိုပါတယ်။နှစ်ဖက်တိုက်ပွဲတွေကြောင့်ပြင်ကရိုကုန်းကြီးရွာအပါအဝင်အနီးနားကြီးရွာဆွေရွာကဒေသခံ9000ထံမှနေထွက်ပြေးတင်းရှောင်နေရတယ်လို့တထုံခရိုင် PDF တာဝန်ခံကိုအေးမီထွန်းကပြောပါတယ်။ရှောင်းရတာဆေးကမကောက်တချို့ကြတော့လေသူတို့ရဲ့အတီးအဆွေမျိုးအိမ်မှာနေရတာမှတချို့တခြားရွာတော့ပြောတော့အဲ့ဒါမျိုးရှိတယ်နော်ဒီဟာကတော့ဖွင့်လင်းပြောတော့ညကမညာသူကစစ်ကြောင်းထိုးမဲ့ဆိုတော့ဒီရက်တွေမှာဒီထိုးမဲ့ဆိုသူကသူညကျရှိပြီးသားနဲ့တူပါတယ်ဒီကမညာဖြစ်စင်နေတော့လည်းနိုင်ဆိုင်သွားတာဖြစ်လိမ့်မယ်လက်ရှိမှာတော့ထွက်ပြေးတင်းဆောင်နေရတဲ့စစ်ဆောင်ပြည်သူတွေဟာစောင်းရသေးတဲ့ရောက်ရှိလာတဲ့အတွက်အဝတ်ထည်စားနေခါအပါအဝင်စီးွားတွေအပြင်လူသားချင်းစာနာထောက်ထားမှုအကူအညီတွေလိုအပ်နေတယ်လို့သိရပါတယ်ကြိုက်ထုံမျိုးနယ်ထဲမှာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီဘက်ကမကြာခဏစစ်ကြောင်းထိုးဝင်ရောက်လာပေမဲ့အခုလိုတိုက်ပွဲတွေနေ့စဉ်ရက်ဆက်ဖြစ်ပွားနေတာမရှိပါဘူးကီအန်ယူတထုံခရိုင်တာဝန်ရှိသူတွေကတော့စစ်ကောင်စီဘက်ကထပ်မံစစ်ကြောင်းထိုးဝင်ရောက်လာပါကနှစ်ဖက်တိုက်ပွဲတွေပုံမှန်ပြင်းထန်လာနိုင်တယ်လို့သုံးသပ်ထားပါတယ်အာဏာသိမ်းစစ်ကောင်စီဘုံကျုံမှုချင်းမရောက်နိုင်ကမွန်ပြည်နယ်မော်လမြိုင်မြို့မှာအပြည်ပြည်ဆိုင်ရာလေဆိပ်နဲ့နိုင်ငံတကာအစ်မေစိတ်ကန်းတစ်ခုတည်ဆောက်ဖို့စီမံဆောင်ရွက်နေပြီလို့ပြောဆိုနေပေမယ့်အဲ့ဒီစီမံကိန်းဟာလက်တွေ့အကောင့်ထဲပေါ်ဖို့မဖြစ်နိုင်ဘူးလို့စီးပွားရေးပညာရှင်တွေကသုံးသပ်တာပါဒီအကြောင်းကို Vicky ကတင်ဆက်ပေးထားပါတယ်စစ်ကောင်းဆောင်ကခီးသွွားဝင်ရောက်မှုပုံမှုအားကောင်းလာစေဖို့နဲ့လေကြောင်းကနေကုန်စည်စည်းမှုတွေမြင့်တက်ဖို့အတွက်မော်လမြိုင်မှာအပြည်ပြည်ဆိုင်ရာလေဆိပ်နဲ့နိုင်ငံတကာအစ်မေစိတ်ကန်းတစ်ခုတည်ဆောက်ဖို့စီမံဆောင်ရွက်နေပြီလို့ပြီးခဲ့တဲ့အောက်တိုဘာလ18ရက်နေ့ကမော်လမြိုင်မြို့ပြည်နယ်ခမ်းမမှာပြုလုပ်တဲ့အသေးစားအငယ်စားနဲ့အလတ်စားစီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့ဆုံပွဲမှာပြောဆိုခဲ့တာပါဒါပေမဲ့စစ်ကောင်းဆောင်ကတော့အဲ့ဒီစီမံကိန်းကိုဘလို့ပုံစံနဲ့အကောင့်ထဲပေါ်ဆောင်ရွက်နေတဲ့အခြေအနေအပါအဝင်
စီမံကိန်းသတ်မှတ်ကာလနဲ့ပတ်သက်ပြီးတစုံတရာပြောဆိုသွားတာမရှိပါဘူးအပြည်ပြည်ဆိုင်ရာလေဆိပ်နဲ့နိုင်ငံတကာအစ်စ်မီစိတ်ကန်းစီမံကိန်းဟာအာဏာသိမ်းမှုကြောင့်နိုင်ငံရေးမတည်ငြိမ်တာတိကျတဲ့စီးပွားရေးမူဝါဒမရှိတာကြောင့်စီးပွားရေးအတွက်အကျိုးရှိမှာမဟုတ်သလိုဖြစ်နိုင်မှုလည်းမလွယ်ကူဘူးလို့စီးပွားရေးလုပ်ငန်းရှင်တူကတုံ့တက်တာပါကျေးဇူးအမီပဲလောက်ချာချာကျေးဇူးအမီလောက်လို့မလို့နိုင်ငံသားကဒီမော်ရီအဝင်ထွက်ပြီးများလာလိမ့်မယ်လို့ကြီးနေပြောလို့မရဘူးဒီရင်းစီဒီရင်းမှာစီးပွားရေးမူဝါဒတွေနိုင်ငံရေးနဲ့ပတ်သက်တဲ့အခြေအနေတွေပြည်နေမှုမရှိဘဲနဲ့ဆိုရင်စီးပွားရေးကကောင်းမလာနိုင်ပါဘူးဘယ်လိုပဲကြည့်ကြည့်အလားတော့ဒေသပါတယ်နော်ဒီရင်းမှာနိုင်ငံရေးပြည်နေမှုရှိဖို့လိုတယ်ခိုင်နိုင်ငံသားနိုင်ငံရေးပြည်နေမှုရှိမှသာလေရင်နိုင်ငံရဲ့ညီညွတ်ဆောင်မှုတွေဝင်လာမယ်။ဒါအပြင်စီမံကိန်းတွေအကောင့်ထဲပေါ်ဖို့ဆိုရင်နိုင်ငံရဲ့စီးပွားရေးပြန်လည်ကောင်းမွန်အောင်ဦးစားပေးဆောင်ရွက်ရမှာဖြစ်ပြီးပြည်ရင်းပြည်ပရင်းနှီးမြှုပ်နှံမှုတွေမရှိဘဲအခုလိုစီမံကိန်းကြီးတွေလှုပ်ဆောင်ဖို့ကြိုးပမ်းနေပေမဲ့လက်တွေဖြစ်လာမှာမဟုတ်ဘူးလို့ဆိုပါရယ်။စီးပွားရေးလုပ်ငန်းရှင်တို့ကလည်းဒီစီမံကိန်းကိုကုမ္ပဏီတွေအနေနဲ့လှုပ်ဆောင်ပါကလည်းတွက်ချေမကင်နိုင်သလိုလက်ရှိအခြေအနေအရနိုင်ငံတော်ဘတ်ဂျက်နဲ့လှုပ်ဆောင်မယ်ဆိုပါကပုံမဖြစ်နိုင်တဲ့အတွက်အိမ်မက်ပေးသလိုသားဖြစ်တယ်လို့ဝေဖန်တာပါ။အဲဒီဟာကိုဒီကတုံ့ပြန်တယ်ပေါ့။ဒီကတုံ့ပြန်တယ်ဆိုတာကကော်မတီကနေတုံ့ပြန်လာနိုင်ငံတော်ဘတ်ဂျက်နဲ့တုံ့ပြန်တော့မှတုံ့ပြန်တာပေါ့။ဒါကနှစ်ခုစလုံးကတော့ဘုံလွယ်တော့ဘူးပေါ့နော်။ဒီလိုကော်မတီနေနဲ့အာ investment လုပ်ပြီးတော့ပုံပြီးကနေ investment လုပ်ပြီးတော့မှလုပ်မယ်ဆိုတော့စီးပွားရေးရပ်ချက်ကတော့အဲ့ဒါအားနည်းတယ်နော်။နောက်တစ်ခုကနိုင်ငံတော်အနေနဲ့သုံးမယ်ဆိုလို့ရှိရင်နိုင်ငံတော်ရဲ့ဒီအဒီယားနိုင်ငံတော်ကဒီဒီကပုံမှန်ပြည့်သုံးမယ်ဆိုလို့ရှိရင်အဲ့မှာဒီလိုသုံးမယ်ဘတ်ဂျက်ကတော့နိုင်ငံတော်ဘတ်ဂျက်ကတော့ဘယ်လိုဖြစ်လာတော့ဒီချိန်မှာမလွယ်လောက်ဘူးနော်အဲ့ဒါကြောင့်ဒီဟာကတစ်ခုကပြောတာတော့ကျွန်တော်တို့ဒီအိမ်မက်ပြီးတယ်လို့ပဲကျွန်တော်တို့ကတော့ခံစားရတာပေါ့လက်ရှိမှာတော့မော်လမြိုင်မှာအပြည်ပြည်ဆိုင်ရာလေဆိပ်နဲ့နိုင်ငံတကာအစ်စ်မီစိတ်ကန်းတစ်ခုတည်ဆောက်ဖို့မြေအေကာပေါင်း 4,600 ကျော်ရထားပြီးစီမံကိန်းအတွက်မြေယာသိမ်းဆည်းဖို့နဲ့မြေယာရော်ကျေးပေးဖို့ပြင်ဆင်နေတာပါစစ်ကောင်စီကတော့အပြည်ပြည်ဆိုင်ရာလေဆိပ်ကိုမော်လမြိုင်ခရိုင်မှုတုံမြို့နယ်ရှိကော့ပရန်ကျေးရွာအနီးမှာရထားဆောင်ရွက်နေသလိုနိုင်ငံတကာအစ်စ်မီပင်လယ်စိတ်ကန်းကိုတော့မှုတုံမြို့နယ်ရှိပင်လယ်ထွက်ပေါက်နယ်နီးတဲ့ဘလောက်ညောင်ဝိုင်းနဲ့ဝဲကလီကျေးရွာကြားမှာတည်ဆောက်ဖို့လှုံ့ဆော်ထားပါတယ်မွန်ပြည်နယ်လွှတ်တော်ကိုစားပြုကော်မတီကတော့စစ်ကောင်စီရဲ့စီမံကိန်းဟာလူတစုကောင်စားရေးအာဏာရှင်စီမံကိန်းမျှတာဖြစ်ကြောင်းနဲ့တရားဝင်အစိုးရမဟုတ်တာကြောင့်သူတို့ရဲ့မြေယာသိမ်းဆည်းတာရောင်းချတာနဲ့လက်ပြောင်းလလွဲပြူတာတွေတရားမဝင်ဘူးလို့ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကသဘောထားထုတ်ပြန်ထားပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ရုရှားနိုင်ငံကိုမောင်းသူမဲ့လေယာဉ်တွေအပြင်မြေပြင်ပြစ်ဒုံးကျည်တွေပံ့ပိုးပေးမယ်လို့အီရန်ကကြေညာပြုထားတယ်လို့အကြီးတန်းရရှိ2ဦးနဲ့အီရန်သံတမန်2ဦးကရိုက်တာကိုပြောဆိုခဲ့ပြီးအဲ့ဒီလို့ရဟာအမေရိကန်နဲ့မဟာမိတ်အင်အားစုတွေကိုဒေါ်သာထွက်စီခဲ့တယ်လို့ဆိုပါတယ်။ဒီသတင်းကိုတော့ကိုအားတစ်ကတင်ဆက်ပေးထားပါတယ်။အီရန်ခေါင်းဆောင်မိုဟာမက်မူဘာနဲ့အင်အားကြီးတော်လှန်ရေးအစောက်တက်ကကြီးတန်းအရာရှိ2ဦးအပါအဝင်မြူသားလုံချုံရေးကောင်စီကအကြီးတန်းအရာရှိတဦးတို့ဟာရုရှားနဲ့ဆွေးနွေးဖို့အတွက်မော်စကိုမြို့ကိုတွားရောက်ပြီးလက်နက်ပေးအပ်ဖို့အောက်တိုဘာလ6ရက်နေ့မှာတဘောက်တူခဲ့ကြတာပါရုရှားတွေဟာဒရုန်းတွေအပြင်ပုံမှန်တိကျကောင်းမွန်တဲ့အီရန်ပက်ထိန်ဒုံးကျည်တွေကိုတောင်းဆိုခဲ့တယ်လို့ခီးစင်နဲ့ပတ်သက်ပြီးအီရန်သံတမန်တဦးကပြောဆိုခဲ့ပါတယ်မြေပြင်ပြစ်တာတိုပြစ်ပက်ထိန်ဒုံးကျည်တွေပေးအပ်ဖို့အီရန်နဲ့ရုရှားတို့တဘောက်တူညီညွတ်ရှိထားတယ်လို့အနောက်တန်းရရှိတဦးကလည်းအတည်ပြုပြောဆိုထားပါတယ်။အီရန်ကထောက်ပံ့ပေးမဲ့မောင်းသူမဲ့လေယာဉ်တွေတဲကတစ်ခုမှာ Shahed-136 ဖြစ်ပြီးဝေဟင်ကနေမြေပြင်တိုက်ခိုက်ရေးလေယာဉ်အဖြစ်အသုံးပြုတဲ့လက်နက်ဖြစ်ကပေါက်ကွဲထွက်နိုင်တဲ့ထိပ်ဖူးငယ်တစ်ခုတည်ဆောင်နိုင်တယ်လို့သိရပါတယ်။ဒီလွှမ်းပြောင်းမှုမှာ2015ခုနှစ်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုချိုးဖောက်တာဖြစ်တယ်လို့အနောက်နိုင်ငံအရာရှိတွေရဲ့ပြောဆိုချက်တွေနဲ့ပတ်သက်ပြီးအီရန်တန်တမန်ကပယ်ချထားပါတယ်။သူတို့အသုံးပြုနေတဲ့နေရာဟာရောင်းသူရဲ့ပြဿနာမဟုတ်ပါဘူးအနောက်နိုင်ငံတွေလိုယူကရိန်းအချက်တဲမှာဖမ်းမလိုက်ပါဘူးတန်တမန်နီးရအချက်တဲကိုဆုံးသက်ချင်ပါတယ်လို့အီရန်တန်တမန်ကပြောခဲ့ပါတယ်မချသေးခင်ရက်တစ်ပတ်အတွင်းအီရန်လို့ Shahed-136 drone တွေကိုအသုံးပြုပြီးရုရှားရဲ့တိုက်ခိုက်မှုကိုယူကရိန်းကထုတ်ဖော်ခဲ့ကယူကရိန်းမှာအသုံးပြုဖို့အတွက်ရုရှားနိုင်ငံကိုမောင်းသူမဲ့လေယာဉ်တွေနဲ့အခြားလက်နက်တွေထောက်ပံ့ပေးနေတယ်ဆိုတဲ့သတင်းတွေကိုတော့အီရန်နိုင်ငံရဲ့ဝန်ကြီးဌာနကပယ်ချထားပါတယ်ရုရှားကလည်းသူတို့ရဲ့တပ်ဖွဲ့တွေဟာယူကရိန်းကိုတိုက်ခိုက်ဖို့အတွက်အီရန်ဒရုန်းတွေကိုအသုံးပြုတာမရှိဘူးလို့ညင်းဆိုထားပါတယ်။ယူကရိန်းကိုကျူးကျော်စစ်ဆင်နေတဲ့ရုရှားဟာအီရန်ဒရုန်းတွေကိုအသုံးပြုနေတဲ့အတွက်အမေရိကန်ရဲ့
တခြားသောအနောက်အင်အားကြီးနိုင်ငံတို့ကြားတင်းမာမှုတွေမြင့်တက်နေတယ်လို့သိရပါတယ်။ကျွန်တော်အသက်ပါတဲ့သတင်းကိုရိုက်တာမှမိညာကိုကတင်ဆက်ပေးထားတာပါ။ထိုင်းပြည်ရဲ့အတိုင်းပိုင်းကိုမထင်မဲ့မြင်ပြမှုအပါအဝင်အီလက်ထရောနစ်ဥပဒေကိုချိုးဖောက်တယ်လို့ဆိုကစာကြီးတိုင်မှုတို့ဖြစ်တဲ့အသက်32နှစ်အရွယ်ပက္ကပင်ယာကိုထောင်နှံကိုနှင်းကြခံမှုတရားရုံးကအမိန့်ထုတ်ပြန်လိုက်ပါတယ်။ဒီအကြောင်းကိုချီလီယာတင်ဆက်ပေးထားပါတယ်။တော်ဝင်တိုင်းဝိုင်းကိုစော်ကားပုတ်ခတ်တဲ့အရေးသားတွေပါဝင်တဲ့ post 3ခုကိုသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာကတဆင့်2020ခုနှစ်ကနေ2021ခုနှစ်အတွင်းရေးသားခဲ့တာဖြစ်တယ်လို့ Narrative Crime ဒေသန္တရတရားရုံးတော်ကပြောကြားခဲ့တာပါအခုအချိန်မှာတော့သူ့ရဲ့ရှင်နေကအဲ့ဒီဆုံးဖြတ်ချက်အတွက်အယူခံဝင်ဖို့ပြင်ဆင်နေကြောင်းလည်းသိရပါတယ်ထိုင်းနိုင်ငံမှာထင်ရှားတဲ့ထိုင်းလူခွင့်ရေးရှင်နေပါရဝတ်နဲ့အခြားသောတကြွလှုပ်ရှားသူ9ဦးကိုဖမ်းဆီးဖို့ထိုင်းရဲ့တပ်ဖွဲ့ကို2018ခုနှစ်မေလ3ရက်နေ့မှာဘန်ကောက်မှာရှိတဲ့ရာဇဝတ်တရားရုံးကခွင့်ပြုပေးခဲ့ပူပါတယ်သူတို့6ဦးကိုတော့တော်ဝင်မိသားစုကိုစော်ကားခြင်းအတရေဖြတ်ခြင်းစတဲ့ပြစ်မှုတွေနဲ့ရာဇဝတ်ကျင့်သုံးဥပဒေ112ပေါင်းပြည်ထောင်ချက်ပုံမှန်112ကိုဖောက်ဖျက်မှုနဲ့ထိုင်းနိုင်ငံနဲ့မြေအသီးသီးမှာတီးခြားဖမ်းဆီးခံခဲ့ရတာပါတော်ဝင်မိသားစုကိုစော်ကားတယ်လို့ဆိုပြီးအခြားဖမ်းဆီးခံရသူတွေအထဲမှာတော့အသက်54နှစ်အရွယ်တက္ကသိုလ်ကတိကနဲ့အသက်24နှစ်အရွယ်ဥပဒေကြောင်းသူအပြင်အခြားသော9ဦးတို့ပါဝင်ပြီးသူတို့ကိုတော့ရာဇဝတ်ကျင့်သုံးဥပဒေပုံမှန်116နဲ့ဆွဲချက်တင်ထားတာဖြစ်ပါတယ်ဒီပြစ်မှုတွေအတွက်ကနအူးချုပ်ရမှာ12ရက်ဖြစ်ပြီးတရားရုံးကတည်တန်းတိုးနိုင်ခြေရှိတယ်လို့ဆိုပါတယ်ဒီမိုကရက်တစ်ပါတီခေါင်းဆောင်ဂျူရင်လက်ဆာနာဝီစစ်ကတော့သူ့ရဲ့ပါတီဟာတော်ဝင်မိသားစုရဲ့ဂုဏ်ချက်တရေကိုအကာအကွယ်ပေးတဲ့ဥပဒေကိုမပြင်ဆင်လိုကြောင်းအခိုင်အမာပြောဆိုခဲ့ပါတယ်ကမ္ဘာပေါ်မှာဘီရင်စစ်တပ်နဲ့နိုင်ငံခေါင်းဆောင်ကိုအကာအကွယ်ပေးဖို့အတွက်ဥပဒေမရှိတဲ့နိုင်ငံမရှိဘူးဆိုပြီးလဲထက်လောင်းပြောဆိုခဲ့ပါသေးတယ်မနက်ဖြန်အော်တိုဘားလ20ရက်နေ့အတွက်မိုးလေဝသခမန်းချက်သတင်းကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအရှိတောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွေမှာအရှိလေများတိုက်ခတ်နေနိုင်ပါတယ်မုတ်တုံလေခြေနေမှာဘင်္ဂလားပင်လယ်အလဲပိုင်းမှာလေပွေလိုင်းဆက်လက်ဖြစ်ပေါ်နိုင်ပါတယ်ထူးခြားချက်မှာတောင်တရုတ်ပင်လယ်မှာအပူလိုင်းလေပွေလိုင်းမှုန်တိုင်းဟာဗီယက်နမ်ကမ်းခြေကိုဖြတ်ကျော်လာနိုင်ပါတယ်နောက်ထပ်လေပွေလိုင်းတစ်ခုလည်းထိုင်းပင်လယ်ကွေ့မှာဖြစ်ပေါ်လာနိုင်ပါတယ်ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာမုတ်တုံလေအားကောင်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တော့မှာမုတ်တုံလေအားတင့်တင့်ရှိနိုင်ပါတယ်။မိုးနှောင်းကာလလေပွေလိုင်းတွေဟာမုတ်တုံလေဆုတ်ခွာမှုကိုပုံမှန်ထက်နောက်ကျစေနိုင်ပါတယ်။မိုးချင်းတွေမှာရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကျကျနဲ့ကြံတပြည်လုံးမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာတောင်အရှိတောင်ဘက်ကလေဟာတနိုင်ကို15မိုင်ကနေ -30 ထိတိုက်ခတ်နိုင်ပြီးလှိုင်းတင့်တင့်ရှိနိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုတော့မြို့သားညညရဲ့ဆိုရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရနယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနမှအရာယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းမြေည၈နာရီထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တန်လွင်တိုင်းမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, YouTube website, mobile application နဲ့ည9နာရီ radio ထုတ်လွှင့်မှုအစီအစဉ်တွေမှာခန်းစားနိုင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါရှင်။